ဆူတောင်းကောင်းတဲ့အရွယ်ရေရီသိရှာတော့ကတပတ်မှာတစ်ခါလာတဲ့ရက်ွက်ရေကိုမျောကြကြမျောတဲ့ရေဟာဟိုဝေးကြီးကနေရက်ွက်ထိရေရီရောက်လာရင်အရင်မပျော်ရင်ပျော်ရွှင်ရတာကြတော့မျောမျောပြီးရခဲ့တဲ့ပျော်ရွှင်ခဲ့ပုံကိုစဉ်းစားမိတာဘယ်တော့ရောက်မလဲပျော်ရွှင်တဲ့လူတွေအတွက်တည်င်းကတော့တောင်းတွေဘလောက်ဖြတ်တန်းရောက်မလဲစီအတိအကျရှိလားပျော်ရွှင်ခြင်း၆တွေ့နေတဲ့လူပတ်ဝန်းကျင်ဟာနေတာလဲနေအောင်မရဘူးမိုးရွာလဲမိုးမရဘူးရတဲ့ဒုက္ခနဲ့ငါတို့ကြောရကငါကြီးစေရရှင်သန်ရဲ့ဤတဲ့စိတ်ရတာကျန်တော့လေပြန်လဲရှင်သန်စိမ့်မဲ့မျိုးစိတ်မှန်ပါစေကွယ်ဆလိုင်းနေ